တန်းကျွဲ့တတိတယောက်ရဲ့ဇနီးကျော်လေးဟာရဲစိုးတယောက်ကိုတတ်တဲ့အမှုနဲ့တရားစွဲဆိုခံလိုက်ရပါလိမ့်။ဒီခါမှာသူမဟာနောက်ထပ်အကျင့်ပြက်ရဲတယောက်ကိုလက်ထိုးပြီးသူမကိုကူညီစေရမှာတော့ဒဲလွန်စားရရတစ်ခုပြီးတစ်ခုပေါ်ထွက်လာခဲ့ပြီးနောက်ဆုံးမှာထင်မှန်မှထားတဲ့တရားခံအစ်စ်ကိုဖမ်းမိလိုက်ကြပါတော့လိမ့်။မင်္ဂလာပါခင်ဗျ။ဗာမိတ်ဆိုးမူဗီကနေပြန်လည်ပြီးတော့ကြိုဆိုပါရစ်။ဆိုဇလန်လေးမစားခင်မှာရုပ်ရှင်ဇလန်ကောင်းတွေကိုနေ့စဉ်ခန်းစားတင်ဆက်ပေးနေကြဖြစ်တဲ့ကျွန်တော်ရဲ့ YouTube Channel နဲ့ Facebook Page တွေကို Like and Subscribe လေးလုပ်ပေးထားကြကြဖို့တောင်းဆိုပါရစေခင်ဗျ။ကျွန်တော်ကတော့အစီအစဉ်တင်ဆက်သူအန်ခင်မူပဲဖြစ်ပါရစ်ခင်ဗျ။ရုပ်ရှင်စားမှာပဲဆမ်လို့အမည်ရတဲ့ရိုးသားပြီးတော့တနာစပွဲကောင်းတဲ့မိန်းကလေးတစ်ယောက်ကိုတွေ့မြင်ကြမှာဖြစ်ပြီးသူမဒူရဲအုပ်အာရှို့ကိုတတ်တဲ့အမှုနဲ့တရားစွဲဆိုခံထားတာလည်းဖြစ်ပါရစ်။သူမဟာတန်းကျွဲတထေးရာဟွန်ရဲ့ဇနီးလဲဖြစ်ပြန်တာကြောင့်မီဒီယာတွေမှာသူမရဲ့တည်င်းတွေစူညံနေကြပါလေ။သူမရဲ့ခန္ဓာကိုယ်ကိုစစ်ဆေးကြည့်တဲ့အခါမှာလေအဓမ္မပြုကျင့်ခံရတဲ့လက္ခဏာတွေတွေ့ရှိနေရပြီးသူမထွက်ဆိုထားသလိုအဓမ္မပြုကျင့်မှုကိုကာကွယ်ရင်းနဲ့အာရှုကိုမယူရရပါပဲမတော်တဆတပ်ပစ်ခဲ့မိပါတယ်ဆိုတဲ့စကားနဲ့လေညှို့နေတာပါ။ရဲချုပ်ကလည်းအာရှုဟာအရက်ဆွဲနေတဲ့ပြင်အချင်းပြက်ရဲတခုဖြစ်ကြောင်းကိုပါထွက်ဆိုခဲ့ကြတာကြောင့်တရားရုံးတော်ကဆမ်ကိုအာမခံနဲ့ပြန်လွှတ်ပေးထားခဲ့ပါလေ။လွတ်လာပြီးတိတ်မကြခင်မှာပဲမီဒီယာတွေအားလုံးကိုခေါ်ယူကာသတင်းစာရှင်းလင်းပွဲကိုလုပ်ခဲ့ပြီးသူမရဲ့စိုးရွားတဲ့အဖြစ်အပျက်တွေကိုမျက်ရည်ဆက်လက်နဲ့ပြောပြခဲ့ပါလေ။အဲဒီနောက်ပိုင်းမှာတော့ဆမ်ကိုကာကွယ်ပေးခြင်းနဲ့အမျိုးသမီးဒူကြီးဟာလိုင်းပေါ်မှာရောလမ်းပေါ်မှာပါအင်အားတွေပြခဲ့ကြပြီးတော့သူမတို့လည်းလွန်စွာအားတက်စရာဖြစ်နေခဲ့တာပါ။ဒါပဲတိတ်မကြခင်မှာပဲဆမ်ရဲ့ရှေ့နေဖြစ်သူစက်တွယ်လာကသတင်းစိုးတစ်ခုကိုပြောခဲ့ပါလေ။အဲဒီသတင်းကတော့အာရှုရဲ့မိသားစုဘက်ကနာမည်ကြီးရှေ့နေတယောက်ကိုငှားကာအမှုကိုရင်ဆိုင်မှာဖြစ်ပြီးအဲဒီရှေ့နေကလုံသက်နှစ်20ကာလအတွင်းမှာအမှုတစ်ခုမှမရှုံးဘူးတဲ့အထိကိုတော်လွန်းသူတယောက်လည်းဖြစ်ပါလေ။ဒါပင်အသက်ခံသူအာရှုဟာဒူရဲအုပ်ဖြစ်နေတာကြောင့်ရဲဌာနဘက်ကလည်းသူတို့ဌာနသိက္ခာကိုကာကွယ်ဖို့ရှေ့နေနဲ့ပူးပေါင်းကာတပ်တွေအတုတွေကိုဖန်တီးပြီးဆမ်ကိုကြောက်ချနိုင်တယ်လို့ပြောခဲ့ပါလေ။ဒီခါမှာသူမလည်းဖေဗရန်လို့အမည်ရတဲ့အကျင့်ပြက်ရဲတအူးကိုလက်ထိုးကာသူမရဲ့အမှုနိုင်ဖို့ရေးကူညီပေးစီပါတော့လေ။ဒိမကြခင်မှာဖေဗရန်ဟာဆမ်စီကိုရောက်သွားခဲ့ပြီးသူမရဲ့အဖြစ်ပြက်အသေးစိတ်ကိုမေးမြန်းခဲ့ပြန်ပြီးတော့သူမကအခုလိုပြောပြခဲ့ပါလေ။အခင်းဖြစ်ပေါ်တဲ့နေ့ကအာရှုဟာသူမရဲ့ခန်းထဲကိုဝင်လာခဲ့ပြီးရိုက်နှက်ကတားရဲတကောင်လိုမျိုးအတင်းအဓမ္မပြုတ်ကျင့်မှုစူးစမ်းခဲ့တာပါ။သူမလည်းကြောက်လန့်တကြားနဲ့လက်လန်းမီယာဖုန်းကိုဆမ်းမိပြီးတော့အာရှုရဲ့ခေါင်းကိုရိုက်လိုက်ကအဲဒီနောက်မှာတနတ်ကိုယူပြီးတော့ပြစ်တက်ခဲ့မိတာဖြစ်ပါလေ။ဒါပေမဲ့ဗီရန်ကသူမနှစ်ချက်တောင်ပြစ်ခဲ့တာကြောင့်တရားရုံးကကိုကိုကိုကာကွယ်တာမဟုတ်ပဲဒေးစီလိုတဲ့ဆန္ဒရှိတယ်လို့ဆွဆွဲနိုင်ကြောင်းပြောလိုက်ပါလေ။ဒါပြင်ကိုဗီရန်စုံစမ်းထားခဲ့တော့ဆမ်နဲ့ရာဟွန်တို့ကလည်းအမှန်တကယ်ချစ်ခဲ့ကြတာမဟုတ်ပဲနဲ့လက်ထပ်ထားတာကလည်းဟန်ပြလောက်ပဲဖြစ်နေတာပါဖေရန်ကသူမအခုလိုမျိုးအမှုရင်ဆိုင်နေချိန်မှာရာဟွန်တစ်ချက်မှပေါ်မလာတာကိုကြည်ချင်းအားဖြင့်သူမတို့ကဟန်ပြလက်ထပ်မှန်ပိုတိတာစီတယ်လို့ထောက်ပြပါလိမ့်ပြီးတော့ရာဟွန်နဲ့ပတ်သက်တဲ့ဓာတ်ပုံတစ်ချို့ကိုထုတ်ပြခဲ့ပြီးအဲ့ဒီပုံတွေရဆိုရင်ရာဟွန်ဟာဂေးတယောက်ဖြစ်နေတာပါဆမ်ကအမှုနဲ့မသက်ဆိုင်တဲ့တခြားကိုယ်ရေးချက်လက်တွေကိုလိုက်စုံစမ်းထားတာကိုမကြေမနက်ပြောဆိုနေပေမဲ့ဖေရန်ကတော့အမှုနိုင်ဖို့ဆိုရင်ဒါတွေကိုသူတီထားဖို့လိုအပ်ကြောင်းနဲ့သူမကိုယ်တိုင်ကလည်းမေကွန်နိုင်ကိုမကွယ်မဝက်ဖြည့်သိမ့်တယ်လို့ပြောလိုက်ပါတယ်။တကယ်လို့တစ်ဖက်ကရှေ့နေကသာဆမ်မြက်ခင်မုံကဂေးဖြစ်နေကြောင်းကိုတီသွားခဲ့ရင်ရုံးတော်ကိုသူမရဲ့သွေးသားဆန္ဒတောင်းတမှုကြောင့်အာရှုနဲ့ဖောက်ပြန်နေခဲ့တာလို့ရှောက်တင်နိုင်ကြောင်းနဲ့ဒီလိုဆိုရင်သူမဖြည့်ရှင်းချက်ထုတ်ထားတဲ့အထမပြုကျင့်ခန်းတယ်ဆိုတဲ့စွဲချက်ကပြတ်သွားနိုင်တယ်ဆိုပြီးတော့ထောက်ပြပါတယ်။ဒါကြောင့်အချက်လက်တစ်ခုခုကိုထိန်ချန်ထားလို့ရှိရင်အမှုရှုံးနိုင်တာကြောင့်ဆမ်လဲသူမနဲ့ခင်မုန်းတို့လက်ထပ်ခဲ့ရတဲ့အကြောင်းကိုအခုလိုပြောပြပြန်ပါလိမ့်။သူမရာဟွန်ရဲ့ကုမ္ပဏီမှာအလုပ်လုပ်ခဲ့တာဖြစ်ပြီးအနေနီးလာတာကြာလာတဲ့မျှသူမဘက်ကရာဟွန်ကိုအရင်ချစ်မိသွားခဲ့တာပါ။ရာဟွန်ကလည်းသူမရဲ့ချစ်တွေကိုသိရှိခဲ့ပြီးတော့တရက်မှာတော့လက်ထပ်ခွင့်တောင်းလာပါတော့တယ်။ဒါပေမဲ့ရာဟွန်ကသူမကိုဇနီးတစ်ယောက်ရဲ့ရပိုင်ခွင့်အားလုံးနဲ့ပြည့်စုံစွာထားပေးမယ်ဆိုပေမဲ့အချစ်တစ်ခုကိုတော့သူ့ဘက်ကမပေးနိုင်ဘူးလို့ပြောခဲ့တာဖြစ်ပါလိမ့်။ဒါပေမဲ့အချစ်မပါဘူးလို့ဆိုတဲ့အတိုင်းသူမကတော့လက်ထပ်ဖို့သဘောတူခဲ့တာပါ။ရာဟွန်ရဲ့ချမ်းသာကြွယ်ဝမှုကြောင့်လက်ထပ်ဖို့သဘောတူခဲ့တာဖြစ်တဲ့ပြင်တကယ်မှာရာဟွန်ဘက်ကသူမအပေါ်ချစ်လာအောင်စွဲဆောင်နိုင်လိမ့်မယ်လို့လည်းယုံကြည်ထားတာကြောင့်ဖြစ်ပါလိမ့်
ဒါမဲ့လက်ထပ်လိုက်ပြီးတဲ့နောက်မှသူမတိလိုက်ရတာကရာဟွန်ဟာဂေးတယောက်ဖြစ်နေတာကိုဖုံးကွယ်ဖို့အတွက်တတ်တတ်နဲ့သူမကိုလက်ထပ်ခဲ့တယ်ဆိုတာကိုပါဆမ်ဟာသူမရဲ့အင်တာဗျူးအခြေအနေကိုဖွင့်ဟပြီးတော့ဝန်ခံခဲ့ပေမဲ့အာရှုနဲ့တော့ဘာပတ်သက်မှုမှမရှိခဲ့ဘူးကြောင်းငင်းဆန်နေဆဲပဲဖြစ်ပါလိမ့်အဲဒီခါမှာဗီရန်ကတက်သေးတခုကိုထတ်ထုတ်ပြခဲ့ပြီးအဲဒီမှာတော့အာရှုဟာသူမရဲ့ခန်းထဲကိုတကားခောက်စရာတော့မလိုပဲအလွဲတကူဝင်သွားခဲ့တာကိုမြင်ကြပါလိမ့်ဒါဟာဆမ်ဘက်ကကြည်ပြူစွာနဲ့ဝင်ခွင့်ပေးထားကြောင်းသိတာတဲ့ပြင်အခဲထဲမှာနှစ်ယောက်သားအချင်းကြာမြင့်စွာလဲရှိနေခဲ့ကြတာဖြစ်ပါလိမ့်ဒါပြင်ဗီရန်စီမှာနောက်ထပ်ဓာတ်ပုံတစ်ခုရှိနေခဲ့ပြန်ပြီးအဲဒီဓာတ်ပုံရတော့ဆမ်နဲ့အာရှုတို့ဟာเจ้าหนี่เป็ดตางเกจินนี่ผิดเกบูจองตีไล่ยาบาริเฟรันก็ตะผักก็ชื่อนี่แหละดีตัตเตรีโกชาพุยนายแกยิงตูมาโกอาชุเนผ่าเปลี่ยนดีรุเตชาบอกซ้วยแจตินมาผิดตาจองโจดินเปลี่ยนเสมุฤปิลุนายบุอภิเมนโกเตชาเปาะปะซีเกบีตูมาแลอะคุโลမျိုးแท่แมนเปาะปะยาเปลี่ยนบาริอะมันน้อโกเลจจองดาบัวก็ตูมาเนอาชุโรหาฉิตูฤผิดเกจาบิรอนาวซ้อมมารออาชุเอมิบาฤกอสิตันคွဲจาล้นนาจองตูโรแลลั้นคွဲเกจาราบาဒါမဲ့ဆမ်လက်ထပ်ပြီးတဲ့နောက်မှာသူတို့နှစ်ဦးကတိုက်ဆိုင်စွာပြန်ဆုံမိခဲ့ကြပြီးအင်အောင်ဤဒုက္ခမရှိတဲ့သူမအတွက်ခံစားကြဟောင်းတွေပြန်လည်နိုးကြလာခဲ့ရပါလိမ့်ဒါမဲ့လည်းသူမဟာလက်ထပ်ပြီးသူတစ်ယောက်ဖြစ်နေခဲ့တာမို့ဆန္ဒကိုသတိနဲ့ထိန်းချုပ်ခဲ့ပေမဲ့အာရှုကတော့သူမအပေါ်စီးကြော်ဖို့စတင်စူးစမ်းလာခဲ့တာပါဒါကြောင့်သူမလည်းအာရှုကိုသူမနဲ့မပတ်သက်တော့ဖို့ပြောလိုက်ပြီးအဲ့ဒီချိန်မှာပဲစိတ်ဆန္ဒကိုမထိန်းချုပ်နိုင်တဲ့အာရှုဟာသူမကိုအထမပြုတ်ခြင်းမို့စူးစမ်းတော့တာဖြစ်ပါလိမ့်တဘမှာတော့ဆံမြဲရှင်းနေဖြစ်သူဟာအခင်းဖြစ်ပွားရာကိုသွားခဲ့ပြီးတတိကံပစ္စည်းတစ်ခုကိုသွားရောက်ဖြောက်ဖြတ်ဖို့ကြိုးစားခဲ့ပါလေရဲတပ်ဖွဲ့ဝင်တွေတင်းကျပ်စွာနဲ့စောင့်ကြည့်နေကြပေမဲ့ဆံကတော့အဲ့ဒီတတိကိုသွားရောက်ဖြတ်စည်းဖို့ဆေလွတ်တာကြောင့်သူမရဲ့အမှုအတွက်အရေးကြီးတဲ့တတိတစ်ခုလည်းဖြစ်ပုံရပါလေဒါပြန်အဲ့ဒီဖြတ်စည်းမဲ့တတိအကြောင်းကိုဖေရန်ကိုတော့လုံးဝမပြောပြဘဲထိန်ချန်ထားခဲ့တာပါဖေရန်ကိုတိုင်လည်းအမှုကောင်းတစ်ခုနဲ့အလုံးရှုံနေတာကိုမြင်ရပြီးတော့ဆံအကဲခန့်နားထောင်ပြီးတော့လူပြောင်းမှုတစ်ခုဖြစ်နေတာကိုသိလိုက်ရပါတယ်။သူမကအဲ့ဒီလူပြောင်းမှုအကြောင်းကိုဗီရန်ကိုမေးမြန်းကြည့်ရမှာတော့သူကအခုလိုပြောပြခဲ့ပါတယ်။လွန်ခဲ့တဲ့တစ်နှစ်လောက်ကလူပြောင်းမှုတစ်ခုဖြစ်ခဲ့ပြီးပျောက်ဆုံးသူရဲ့သားဖြစ်သူဟာကင်ဆာရောဂါပြင်းထန်ခံစားနေရတဲ့ကြားကရဲစခန်းကိုနေတိုင်းလာပြီးတော့သတင်းမေးနေခဲ့ပါတယ်။ဒါမဲ့လူပြောင်းမှုလိုအမှုတွေဟာပေါ်ထုတ်ဖို့ခက်ခဲတာကြောင့်ဘယ်ရဲကမှစိတ်ဝင်စားနဲ့လိုက်ပြီးချင်းမရှိခဲ့ပါဘူး။ဒါမဲ့အဲ့ဒီကောင်လေးရဲ့နာမည်ဟာအာတက်ဖြစ်ကြောင်းနဲ့ချမ်းသာကြွယ်ဝသူတဦးဖြစ်တာကိုသိလိုက်ရချိန်မှာတော့ဖေရာဟာငွေများစွာလက်စားပြီးတော့အဲ့ဒီလူပြောက်မှုကိုစတင်စုံစမ်းခဲ့ပါတော့တယ်။ပျောက်ဆုံးသွားသူရဲ့အမိကတော့ဗီနေလို့အမိရပေး။ချန်ရင်ခဲ့တဲ့အာတက်တို့သားအမိကအဖြစ်ပြက်အသေးစိတ်ကိုပြောပြခဲ့ပါတယ်။အခင်းဖြစ်ပွားတဲ့နေ့ကအာတက်ရဲ့မိခင်ဟာအိမ်ကိုပြန်လာစင်မှာဘိုးတဲ့ရေထဲမှာလမ်းလျှောက်နေတဲ့မိန်းကလေးတဦးကိုလမ်းကြုံခေါ်တင်ခဲ့ပါတယ်။ဒါမဲ့အိမ်ပြန်ရောက်လာတဲ့ချိန်မှာတော့သူမဘယ်ချိန်ကထွက်သွားမှန်းမသိလိုက်ပဲပြောက်သွားခဲ့တာပါ။သူမတို့သားမီလည်းဗီနေပျောက်ဆုံးမှုကြောင့်အလုံးရှုံနေတာဖြစ်တဲ့အတွက်သတိမထားမိကြတာလည်းဖြစ်ပါလိမ့်။အိမ်မှာတော့ဗီနေရဲ့ကားကလည်းရှိနေခဲ့ပြီးဖုန်းလည်းအထဲမှာရှိနေတာကိုတွေ့ရပေမဲ့ဗီနေကတော့ထူးဆန်းစွာနဲ့ပျောက်ဆုံးနေသေးပါ။ဗီရန်ဟာသားမီနှစ်ယောက်ကိုမေးမြန်းပြီးတဲ့နောက်ကားကိုလာရောက်ဆစ်ဆေးခဲ့ပြီးတော့ဖုန်းထဲမှာလည်းမရွယ်ပဲနဲ့ရိုက်ထားမိရန်တူတဲ့ဓာတ်ပုံတစ်ပုံကိုမြင်ခဲ့ပါလိမ့်။ဓာတ်ပုံထဲကနေရာကိုတွားကြည့်ရမှာတော့ဗီနီရဲ့ကားထဲပုတ်တိုက်မိပြီးပြုတ်ထွက်လာတယ်လို့ယူဆရတဲ့ကားနောက်ကြည့်မှန်တစ်ခုကိုတွေ့ခဲ့ရပါလိမ့်ဗီနီရဲ့ကားဘေးမှာပုံပဲနေတဲ့ဒဏ်အားတွေရှိနေတာကြောင့်အခုလိုကောက်ချက်ချခဲ့တာလည်းဖြစ်ပါလိမ့်ဗီနီရဲ့ဖုန်းကိုဆက်ဆေးရမှာတော့ရဲစခန်းကဖုန်းခေါ်ဆိုထားတဲ့နံပါတ်ကိုတွေ့မြင်လိုက်ပြီးသူလည်းအဲ့ဒီဌာနကိုသွားဆက်ဆေးဖို့ပြင်ဆင်ခဲ့ပေမဲ့ရုတ်တရက်အထက်ကသူ့ကိုခေါ်တွေ့ကဗီနီရဲ့အမှုကိုဆက်မလိုက်တော့ဘို့တားမြစ်လိုက်ပါလိမ့်သူလည်းအာတက်တော့စိတ်မကောင်းစွာနဲ့ပဲဗီနေအမှုအတွက်စုံစမ်းစစ်ဆေးမှုတွေကိုရက်လိုက်ရပါတော့တယ်။အဲဒီချိန်ကစပြီးတော့အာတက်ဟာသူ့ရဲ့စိုးရတဲ့ကျမ်းမာရဲ့ခြေနေနဲ့ပဲဖခင်ရဲ့သတင်းကိုလိုက်လံစုံစမ်းနေခဲ့ပြီးဗီရန်ဘက်ကစုံစမ်းမှုတွေကိုရက်ခဲ့ပေမဲ့သူ့ပေးဖို့ကြံရှိတဲ့လက်ထိုးငွေတွေကိုတော့ဂရိအတိုင်းပဲလာပေးခဲ့ပါတယ်။ဒီခါမှာဗီရန်ကလည်းအာတက်ကိုတနာသွားမိပြီးအထက်ကမသိအောင်ဗီနေရဲ့ပျောက်ဆုံးမှုကိုဆက်လက်စုံစမ်းပေးဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။ဒိမကြခင်မှာတော့ဗီနေရဲ့ကားနဲ့ပုတ်တိုက်မိတယ်လို့ယူဆတဲ့ကားတစ်စီးကိုရှာတွေ့ခဲ့ကြပါလိမ့်။အဲ့ဒီကားမှာနောက်ကြည့်မှန်တစ်ဖက်ပြုတ်နေတာကြောင့်သတိထားမိခဲ့တာပဲဖြစ်ပြီးကားနံပါတ်အတိုင်းလိုက်လံပြီးတော့ဆက်ဆေးရမှာတော့အငှားကားတစ်စီးဖြစ်နေတာကိုသိလိုက်ရပါလိမ့်။အဲ့ဒီနေရာကိုသွားပြီးတော့ကားငှားခဲ့သူရဲ့နာမည်ကိုစစ်ကြည့်ရမှာတော့အာဒက်ရဲ့မိခင်ကလမ်းကြုံခေါ်တင်ခဲ့တဲ့မိန်းကလေးရဲ့နာမည်ဖြစ်နေတာကိုတွေ့လိုက်ရပါတော့တယ်။အမိကဗိုင်းစနာဘီဖြစ်ပြီး
ဗီမန်အဲ့ဒီမင်းကလေးစီကိုတွားရောက်ခဲ့ရမှာတော့သူမတစ်ခါမှကားငှားပြီးတော့ခီးမထွက်ခဲ့ဘူးလို့ပြောခဲ့တာပါဒါမဲ့သူမရဲ့ခင်မုန်းကသူမနာမည်နဲ့ကားငှားတာတော့ဖြစ်နိုင်တယ်လို့ပြောလိုက်ပါလေသူမရဲ့ခင်မုန်းဆိုတာဒူရဲကိုအာရှို့ပဲဖြစ်နေခဲ့ပြီးဗီနေကိုဖုန်းခေါ်ဆိုတဲ့ရဲစခန်းမှာအမှုထမ်းနေတာလည်းဖြစ်ပါလေတဖက်မှာတော့အာဒတ်ကိုတိုင်လည်းသူဖခင်ကိုနောက်ဆုံးဖုန်းခေါ်ခဲ့သူကအာရှို့ဖြစ်ကြောင်းသိသွားခဲ့ပြီးတော့ရဲစခန်းထဲထိဝင်သွားဖို့ကြိုးစားခဲ့ပါလေဒီခါမှာထက်ကလည်းအာဒတ်ရဲ့ဖခင်ပျောက်ဆုံးမှုကိုဖေရန်ပြန်လည်စုံစမ်းနေကြောင်းသိသွားတဲ့အခါသူ့ကိုစူပူချိန်ပေါင်းပြီးတော့အမှုကိုဆက်မလိုက်ဖို့အတွက်ချိန်ချောက်ပါလေအထက်ကအခုလောက်ထိသတိပေးနေတာကြောင့်ဒီမှုဟာအန်ရဲ့ကြီးချောင်းကိုရိတ်မိလိုက်ပြီးသူလည်းအာဒတ်ကိုသတိပေးဖို့ထွက်လာခဲ့ပါလေတဖက်မှာအာဒတ်ကလည်းအာရှုနဲ့အတင်းတွဲဖို့ကြိုးစားနေပြီးနောက်ပိုင်းမှာတော့အာရှုလည်းသူ့ကိုဝင်ခိုင်းလိုက်ရပါလေအာဒတ်ရောက်လာတဲ့ချိန်မှာတော့သူဟာဗီနေကိုလုံးဝမသိဘူးဆိုပြီးတော့စီချိုပြောလိုက်တာပါဒါမဲ့အာဒတ်ကသူ့ဖခင်ရဲ့နာမည်ကိုမပြောရသေးခင်မှာသူထုတ်ပြောလိုက်မိတာကြောင့်တခုခုဖုံးကွယ်ထားမှန်ပေါ်လွင်သွားခဲ့ပါတော့လေအာဒတ်ကသူနဲ့တိတော်မသိဘူးလို့ပြောတဲ့လူတယောက်ရဲ့နာမည်ကိုဘယ်လိုပြောနိုင်တာလဲလို့မေးရမှာတော့အာရှုလည်းစက်လိန်လို့မရတော့တာကြောင့်အာဒတ်ကိုပါနှုတ်ပိတ်ပြစ်ဖို့ပြင်ဆင်ပါတော့လေဒါမဲ့အဲ့မှာပဲဗီရန်ကအချိန်မီရောက်လာပြီးအာဒတ်ကိုတိတ်ဆိတ်ကဲထုတ်ခဲ့ပါတယ်သူတို့ပြင်ကိုထွက်ဖို့ကြိုးစားနေစမှာပဲအာဒတ်ရဲ့မိခင်ကလမ်းကြုံခေါ်တင်ခဲ့တယ်ဆိုရင်မိန်းကလေးကိုမြင်တွေ့ခဲ့ရပြီးတော့အမှန်တော့အဲ့ဒီမိန်းကလေးဟာသူမကိုကိုမိတ်ဆက်ခဲ့တယ်လို့ဗိုင်းစနာဗီမဟုတ်ပဲဆမ်ကိုတိုင်ဖြစ်နေတော့တာပါပြေဆုံးပံကာလာကိုပြန်ရောက်လာခဲ့ပြီးတော့အမှန်တော့ဗီဘရန်ဟာဆမ်ရဲ့လူသတ်မှုကိုကူညီဖို့ရောက်လာတာမဟုတ်ပဲဗီနီရဲ့ပျောက်ဆုံးမှုကိုစုံစမ်းမှုရောက်လာတာဖြစ်ကြောင်းသိလိုက်ကြရပါလေပိုပြီးတီးကြတဲ့တပ်တွေတစ်ခုကသွေးတွေစွန့်ပင်နေတဲ့ဆမ်ရဲ့ဖုန်းပဲဖြစ်ပြီးတော့ဒီခါမှာသူမလည်းဆက်လိန်လို့မရတော့ပဲအမှန်တိုင်းပြောပြရပြန်ပါလေအမှန်တော့သူမနဲ့အာရှုတို့ဟာနှစ်ဦးသဘောတူဖောက်ပြန်နေကြတာဖြစ်ပြီးနှစ်ယောက်စလုံးအိမ်အောင်ရှိပြီးသားတွေမို့ဘယ်သူမှမသိအောင်ဖုံးဖိပြီးတော့နေထိုင်ခဲ့ကြပါလေအာရှုကသူတို့လွတ်လပ်စွာပျော်ပါနိုင်ဖို့အတွက်နေမျိုးတစ်ခုမှအိမ်လေးတစ်လုံးဝယ်ဖို့စီစဉ်ခဲ့ပြီးအခင်းဖြစ်ပွားတဲ့နေ့ကသူ့ရဲ့ဇနီးအမည်နဲ့ကားစီးကိုငှားရမ်းကနေမျိုးစီကိုထွက်လာခဲ့ကြပါလေလန်ကူလမှာတော့ရာဟွန်ကဆမ်စီကိုဖုန်းဆက်ခဲ့ပြီးအာရှုလည်းတဝင်းတိုစိတ်တွေဖြစ်လာကဆမ်နဲ့စကားများကြပါတော့တယ်။စကားများရင်းနဲ့ကားမောင်းလာတာကြောင့်ဗီနီရဲ့ကားနဲ့ပုတ်တိုက်မိခဲ့တာဖြစ်ပါလေ။ဒီကမှာအာရှုကလည်းဒေါသတကြီးနဲ့ဆင်းသွားပြီးဗီနီကိုချိန်ပေါင်းခဲ့ပြီးတော့တပတ်ကအမှုဖွင့်ဖို့ဓာတ်ပုံစူးစမ်းရိုက်ပေမဲ့အာရှုကတွန်းဖယ်ပစ်လိုက်ကချိန်ချောက်စကားပြန်ပြောခဲ့ပါလေ။မကြာခင်မှာသူတို့ဝယ်ဖို့စီစဉ်ထားတဲ့အိမ်လေးစီကိုရောက်လာကြပြီးလှပတဲ့ပဝင်းကျင်ကြောင့်နှစ်ဦးသားစိတ်ကောက်ပြေးကကြည်နူးကြဖို့ဟန်ပြင်းနေစင်မှာပဲအယောင်ဝဲကိစ္စဆွေးနွေးမဲ့အိမ်ပိုင်ရှင်ရောက်လာခဲ့ပါလေဒါပေမဲ့အိမ်ပိုင်ရှင်ဟာဗီနေဖြစ်နေခဲ့ပြီးတော့သူတို့ကိုမြင်တော့အိမ်ရောက်မှုညင်းပါတော့လေဆမ်ကကြားဝင်ပြီးတော့မကြသေးမီကဖြစ်ပြက်ခဲ့တာအတွက်တောင်းပန်စကားပြောခဲ့ပေမဲ့ဗီနေကတော့သူ့အိမ်ကိုလုံးဝမရောက်နိုင်ဘူးလို့ပြောနေသေးပါပဲအမှန်တော့မကြသေးမီကဖြစ်ခဲ့တဲ့ကားတိုက်မှုတစ်ခုတည်းကြောင့်အိမ်ရောက်မှုညင်းဆန်တာမဟုတ်ပဲလူမှုရေးဖောက်ပြန်တာကြောင့်မရောက်ခဲ့တာပါဗီနီယာဆမ်ရဲ့ရောက်ခမဖြစ်သူနဲ့ရင်းနှီးနေတာဖြစ်ပြီးသူမနဲ့ရာဟွန်တို့ရဲ့မင်္ဂလာပွဲကိုလည်းတက်ရောက်ခဲ့မှုတာဖြစ်ပါလေ။ဒါကြောင့်ခင်မုန်းကိုဖောက်ပြန်နေတဲ့ဆမ်ကိုသူ့အိမ်ကိုရောင်းမပေးတာပဲဖြစ်ပါလေ။ဒီကမှာအာရှိုကဗီနီကိုဒေါသတကြီးနဲ့ဝင်ထိုးပြလိုက်ပြီးဗီနီကကြောက်ကြီးတဲ့ကိုပြုတ်ကျသွားပါတော့တယ်။ကံကောင်းထောက်မစွာနဲ့အသက်တော်မတည်သေးပါဘူး။အဲဒီနောက်မှာဆမ်ကဗီနီကိုပြန်ကယ်ပေးဖို့အာရှိုကိုပြောခဲ့ပေမဲ့သူလည်းအောက်ဆင်းနဲ့ပြုတ်ကျသွားတာကြောင့်ခြေထောက်ဒဏ်ရာရရှိသွားပြန်ပါလေ။နောက်ဆုံးမှာတော့ဆမ်ကိုတိုင်းလိုက်စင်းသွားခဲ့ရပြီးဗီနီကိုတွေ့တဲ့အခါအရေးပေါ်ဌာနကိုဖုန်းဆက်ဖို့ပြောပေမဲ့အာရှုကသူမရဲ့ဖုန်းကိုပုတ်ထုတ်ပစ်လိုက်ပါလေသူကဗီနီသာအသက်ရှင်ခဲ့ရင်သူ့ရဲ့ဖောက်ပြန်မှုတွေလူသိမှာဖြစ်တဲ့ပြင်ကြောက်တဲ့တွန်းချမှုတွေလည်းတရားစွဲခံရလိမ့်မယ်လို့ပြောခဲ့တာပါအဲဒီနောက်မှာတော့အာရှုကဗီနီကိုတတ်ပစ်လိုက်ပြီးဆမ်လည်းကြောက်လန့်တကြားနဲ့စောက်တရားများဖြစ်နေခဲ့ရပါလေသူမရဲ့စိတ်ကိုထိမ့်ပြီးတော့သတိပြန်ဝင်လာတဲ့ချိန်မှာတော့အပေါ်ကိုပြန်တက်မဲ့လှီကားကိုအိမ်လုံသမားကတိတ်ညွှားပြီးဖြစ်တာကြောင့်သူမလည်းတော်ရင်းကနေလမ်းလျှောက်သွားခဲ့ရပြီးနောက်ဆုံးမှာအာဒတ်တို့သားမိနဲ့တွေ့ဆုံကကားကြုံလိုက်သွားခဲ့တာပါအာဒတ်ရဲ့မိခင်ကနာမည်မေးတဲ့အခါမှာတော့အာရှုရဲ့ဇနီးနာမည်ဖြစ်တဲ့ဗိုင်စနာဗီလို့ပြောလိုက်ပြီးတိတ်မကြခင်မှာတော့သူမထိတ်လန့်တကြားသိလိုက်ရတာကကားကြုံခေါ်လာခဲ့သူဟာမကြခင်ကမှသူမတို့တတ်ပြစ်လိုက်တဲ့ဗီနီရဲ့ဇနီးဖြစ်နေတယ်ဆိုတာကိုပါအိမ်ကိုရောက်တဲ့အခါမှာတော့အာဒတ်ရဲ့မိခင်ကဗီနီကိုဖုန်းခေါ်ကြည့်ရမှာတော့ဆမ်ရဲ့လက်ထဲကဖုန်းဟာအတန်ထမြည်လာခဲ့တာဖြစ်ပါလေ
သူမရဲ့ဖုန်းကိုပြန်ကောက်ယူချိန်မှာဗီနီရဲ့ဖုန်းနဲ့မှားပြီးတော့ကောက်လာမိခဲ့တာပါဒါကြောင့်သူမလည်းဖုန်းကိုဗီနီရဲ့ကားထဲကိုသွားပစ်ထည့်ထားလိုက်ပါတယ်သူမရဲ့ဖုန်းကိုတော့အော်ပရေတာကိုဆက်သွယ်ပြီးဆင်ကတ်ကိုဖြတ်သိမ်းခိုင်းဖို့အာရှုကကြံပေးခဲ့ပါတယ်အခင်းဖြစ်ပွားရာကိုနောက်ထပ်တစ်ခေါက်ထပ်သွားရင်ပို့ပြီးတော့အန်ဒီရဲ့ကြီးလာနိုင်တာကြောင့်ပါပြေဆုံးပန်ကာလာကိုပြန်ရောက်လာခဲ့ပြီးတော့သူမကအဲ့ဒီအဖြစ်ပြက်တွေနဲ့ပတ်သက်လို့နေ့စဉ်စိတ်ထိခိုက်ခံစားနေကြပေးနောက်ဆုံးမှာဗီနီရဲ့မိသားစုကိုအဖြစ်မှန်တွေဖွင့်ပြောဖို့ဆုံးဖြတ်ခဲ့တယ်လို့ဗီရန်ကိုပြောပြပါလိမ့်။ဒါမဲ့အာရှုကသူမကိုရန်ရှာမာကိုဆိုးတာကြောင့်ဝေမခံခဲ့ရကြောင်းနဲ့ဗီနီတေဆုံးတဲ့နေ့ကစပြီးတော့သူမတို့နှစ်ဦးလည်းလုံးဝထပ်ပြီးတော့မတွေ့ကြတော့ပါဘူး။ဒီလိုနဲ့တရက်မှာတော့သူတို့ရဲ့လှုပ်ဝက်ချက်ကိုသိနေတဲ့အမိမသိလူတယောက်ရဲ့ချိန်ချောက်မှုကိုခံလိုက်ကြပြီးနှစ်ဦးသားတနေရာမှာဆုံတွေ့ခဲ့ကြပါလိမ့်။အဲ့ဒီအမိမသိလူစိမ်းကဆမ်စီမှာငွေများစွာညှစ်တဲ့ပြင်အာရှုကိုပါတတ်ပြဖို့ခိုင်းနေတာပါဒါမဲ့သူမကတော့မတတ်ရတာကြောင့်ဗီနီရဲ့မိသားစုစီမှာပဲအမှန်ကိုဝန်ခံဖို့တည်းဆုံးဖြတ်ခဲ့ပြီးအာရှုကတော့လက်မခံပဲသူမကိုတားနေခဲ့တာဖြစ်ပါလေအာရှုကသူမရဲ့ဘဝကိုတတလုံးအန်ရဲ့ကင်းစွာစောင့်ရှောက်ပေးမယ်လို့နှစ်သိမ့်ပေးခဲ့ပြီးသူမတို့နှုတ်အရင်လိုပြန်လဲပျော်ပါခဲ့ကြပါလေဒါမဲ့ခဏကြာမှတော့အာရှုကသူမကိုတတ်ပြဖို့ကြိုးစားတာကိုတွေ့လိုက်ရပါတော့လေအမှန်တော့အမည်မသိလူစိမ်းကအာရှုကိုလည်းချင်းချောက်ကဆမ်ကိုတတ်ပြဖို့စီခိုင်းထားတာပဲဖြစ်ပါလေ။ဒါမဲ့အာရှုတနက်မောင်းဆွဲမချရသေးခင်မှာဆမ်ကပြန်လဲခုခံပြီးအရင်ဥအောင်ပြစ်တတ်လိုက်တာပဲဖြစ်ပါလေ။ဆမ်ကအခုချိန်ထိဗီနီရဲ့မိသားစုကိုအမှန်တွေဝန်မခံခဲ့ပေမဲ့တရားခံဖြစ်တဲ့အာရှုကိုသူမတတ်ပြပေးခဲ့ပြီမို့တရားမျှတမှုပြန်ပေးနိုင်ခဲ့ပြီလို့ဆိုပါလေ။ဗီရန်ဟာဆမ်ရဲ့တနာစွဲဖြစ်တွေကိုအကြောင်းစုံသိလိုက်ရတဲ့အခါမှာသူမရှိတဲ့တပ်သေးတွေအားလုံးကိုသူမကိုပြန်ပေးလိုက်ပြီးဗီနီရဲ့အမှုအတွက်စိတ်မပူတော့ဖို့ပြောလိုက်ပါလိမ့်။ဒါမဲ့ဆမ်ကသူမနဲ့ပတ်သက်တဲ့တပ်သေးအထောက်အထားတွေအားလုံးပြည့်စုံနေပါလျက်နဲ့တရားမစွဲခဲ့ပဲဘာကြောင့်သူမစီကိုရောက်လာပြီးတော့မေးမြန်းနေရတာလဲလို့မေးလိုက်ပါလိမ့်။ဒီခါမှာဗီရန်ကကင်ဆာယောဂါခံစားနေရတဲ့အာတက်ကိုစေကုသကြေးပေးချင်တာကြောင့်သူမစီကငွေတွေရနိုင်ဖို့အခုလိုလုပ်ခဲ့တာပါလို့ပြန်ပြောလိုက်ပါလိမ့်။ဒီခါမှာဆမ်ကလည်းဒီအတွက်သူမလည်းကူညီကျင်တယ်လို့ဆိုကနောက်ထပ်ငွေတန်း20ထပ်ပေးမယ်လို့လည်းပြောခဲ့တာပါဒါမဲ့ဗီရန်ပြန်ထွက်သွားတော့မယ့်အချိန်မှာပဲတပ်သေးတွေသွားဖြတ်စည်းတဲ့ဆမ်ရဲ့ရှေ့နေကိုရဲတွေကတွေ့သွားပြီးတော့အဖမ်းခံလိုက်ရကြောင်းသိလိုက်ကြရပါလိမ့်ရှေ့နေနဲ့အတူဖမ်းမိလိုက်တာကမြောင်များလှစွာသောငွေစက်ကူတွေဖြစ်ပါလိမ့်ဒီတော့မှပဲဆမ်လည်းနောက်ထပ်အမှန်တရားတစ်ခုကိုထပ်မံထုတ်ပြောရပြန်ပါတော့လိမ့်သူမရှိနေကိုသွားပြီးတော့ဖြက်စည်းစေတဲ့တပ်တီဟာအဲ့ဒီမြောင်များစွာသောငွေကြေးတွေပဲဖြစ်ပြီးသူမကိုချင်းချောက်ထားတဲ့အမည်မသိလူကိုပေးရမယ်ငွေတွေဖြစ်ပါလေရဲတွေကအဲ့ဒီငွေတွေကိုတွေ့သွားရင်သူမကိုအတ္တမပြုခြင်းမို့စူးစမ်းရတယ်ဆိုတဲ့ချက်ကိုတန်တရားဝင်မှာစိုးရင်တာကြောင့်ပါဒီကမှာဗီရန်ကဗီနီရဲ့အလောင်းမြုပ်ထားကိုတည်သလားဆိုပြီးတော့မေးခဲ့ပါလေသူမသာဗီနီရဲ့အလောင်းမြုပ်ထားကိုတည်နေခဲ့ရင်ရဲတွေကိုတူးဖို့ဆစ်ဆေးစေပြီးအလောင်းမမအာရှုရဲ့ DNA ကိုတွေ့သွားရင်တော့ဆမ်ရဲ့အမှုဟာပို့ပြီးတော့ပေါ်သွားနိုင်ကြောင်းပြောလိုက်ပါလေ။ဒါပေမဲ့ဆမ်ကတော့ဗီနီရဲ့အလောင်းကိုဗမာမြုပ်ထားတယ်ဆိုတာသူမမသိပါဘူးလို့ပဲညင်းနေခဲ့တာပါ။ဒီခါမှာဗီရန်ကအမှန်တော့ဆမ်ကိုငွေပေးဖို့ချိန်ချောက်ခဲ့တဲ့အမည်မသိလူဟာသူကိုယ်တိုင်ပဲဆိုပြီးတော့ဖွင့်ပြောလိုက်ပါတော့လေ။ပြီးတော့တကယ်အဖြစ်မှန်တွေကိုလည်းအာရှုကနေတဆင့်သူကအားလုံးသိရှိနေခဲ့ပြီးဖြစ်ပါလေ။တကယ်မှန်တရားကတော့ဖောက်ပြန်မှုကိုဖုံးကွယ်ခြင်းစိတ်နဲ့ဗီနီကိုကြောက်ထဲတွန်းချပစ်ခဲ့တာဆမ်ကိုတိုင်းပဲဖြစ်ပြီးအာရှုကတော့ဗီနီကိုကဲတင်ခြင်းနဲ့သူဖြစ်ပါလေဒါပေမဲ့အောက်ဆင်းသွားချိန်မှာ6ရောက်တန်းအားရနေခဲ့ပြီးတော့တိတ်မကြခင်မှာဗီနီကတော့လဲကျနေရကနေထွက်ပြေးသွားခဲ့တာပါဒီခါမှာဆမ်ကပဲဗီနီနောက်ကိုလိုက်သွားပြီးတော့တတ်ပစ်ခဲ့ကအဲ့ဒီနောက်မှာတော့ဘာမှမဖြစ်ခဲ့ဘူးလို့ပဲသူမရဲ့ဘဝကိုပျော်ရွှင်စွာနဲ့ဆက်လက်ဖြတ်သန်းနေခဲ့တာဖြစ်ပါလေတစ်ဖက်ကအာရှုကတော့ဗီနီရဲ့မိသားစုကိုကိုချင်းစာတနာတဲ့စိတ်နဲ့နေ့စဉ်စိတ်ထိခိုက်နေခဲ့ရတာပါတေးမဗီရန်ကသူ့စီကိုဆက်သွယ်လာပြီးချင်းချောင်းငွေညှိရမှာတော့အာရှုကငွေမပေးဘဲအဖြစ်မှန်ကိုဝန်ခံမှုဆုံးဖြတ်လိုက်ပါတယ်။အဲဒီနောက်မှာတော့ဆမ်စီကိုတွားခဲ့ကအမှုကြောင်းပြောပြီးတက်တေပြနိုင်မှုအတန်ခိုးသွင်းထားခဲ့ပါတယ်။ဒါမဲ့ဆမ်ကအာရှုအမှန်ကိုဖော်ထုတ်တော့မှာကိုသိနေတဲ့ခါမှာတော့မိမမာယာ၃ကမျက်ရည်တွေနဲ့မြှူဆွဲခဲ့ပြီးအာရှုအလစ်မှာအခွေရေးယူပြီးတော့သွေးအေးအေးနဲ့တတ်ပစ်လိုက်တာပဲဖြစ်ပါတယ်။ဆမ်မာသူမဖုံးကွယ်ထားတဲ့အရာတွေအားလုံးကိုဗီရန်သိနေတာကိုမြင်တဲ့အခါမှာတော့သူမလည်းဘာကူမှထပ်ပြီးတော့ဖုံးကွယ်မနေတော့ပါဘူး။အဲဒီနောက်မှာသူမဟာဗီနီကိုဖျားအောင်ပြတဲ့ကူနီးကပယံလုပ်ငန်းဝင်ထိလိုက်သွားခဲ့ရပြီးအဲဒီမှာပဲဗီနီကိုရိုက်တက်ကမြေမြုပ်ထားခဲ့တယ်လို့ပြောပြလိုက်ပါတယ်။
ဆမ်မြတ်နှုတ်ကအလောင်းမြုပ်ထားတဲ့နေရာကိုတိလိုက်တဲ့အချိန်မှာဖေရန်ကသူမပြောခဲ့တဲ့စကားတွေအားလုံးကိုတတ်သိဖြစ်တဲ့အတန်ခိုးသွင်းထားကြောင်းထုတ်ပြလိုက်ပြီးတော့ထိုက်တဲ့နဲ့အပြစ်ဒဏ်ကိုကြခံစီရမယ်လို့ဆိုခဲ့ပါတော့တယ်။ဒါပေမဲ့ဆမ်ကတနတ်ကိုဆွဲထုတ်လာပြီးပြစ်တပ်ဖို့ချိန်ချောက်ပေမဲ့ဖေရန်ကတော့အခန်းပြင်မှာရဲတပ်ဖွဲ့ကိုကြိုတင်ခေါ်ယူထားပြီးသားဆိုတာကိုမြင်တွေ့လိုက်ရပါတော့တယ်။ဆမ်ကဒါကိုလည်းလက်မလျှော့သေးပဲသူမကိုအချင်းပြတ်ရဲတယောက်ဟာတပ်သေးတူတွေနဲ့အတင်းဝင်ခံခိုင်းသွားတာပါလို့ပြောနေပေမဲ့ရဲတွေကတော့မယုံတော့ပါဘူး။အမှန်တော့သူမကိုလာဖမ်းတဲ့ရဲကမှဗီရန်အစ်စ်ဖြစ်ပြီးမကြာခင်ကသူမကိုစစ်မေးသွားခဲ့တဲ့သူကတော့ဗီနေရဲ့သားဖြစ်တဲ့အာဒတ်ကိုယ်တိုင်ပဲဖြစ်နေတာပါ။အာဒတ်ဟာသူ့ရဲ့ဖခင်ပျောက်ဆုံးမှုကိုစုံစမ်းနေခဲ့ရင်းနောက်ဆုံးမှာအာရှိုးနဲ့ဆမ်တို့ပါဝင်ပတ်သက်နေတဲ့တဲလွန်စားကိုသိရှိခဲ့တာဖြစ်ပါလိမ့်။အဲဒီနောက်ယောဂါကိုပျောက်ကင်းအောင်ကုသခဲ့ပြီးယောဂါတတ်တာလာချိန်မှာတော့ဆမ်နဲ့အာရှိုးတို့ကိုတိတ်တဆိတ်စုံစမ်းဖော်ထုတ်နေတာပဲဖြစ်ပါလိမ့်။တတိတော်လေးဆူမိလာတဲ့ချိန်မှာတော့သူဟာဗီရန်ဖြစ်နေဆမ်ကိုဆက်သွယ်ပြီးအခုလိုအမှုကိုဖော်ထုတ်ခဲ့တာပဲဖြစ်ပါလိမ့်။သူရဲ့ပြီးရည်တည်တတ်တဲ့အကြံစီတွေနဲ့တတိတွေတစ်ခုပြီးတစ်ခုထုတ်ပြကာစစ်ဆေးမှုကြောင့်နောက်ဆုံးမှလူသားသမားအစ်စ်ကိုဖမ်းလိုက်နိုင်ခဲ့တာပါ။အဲဒီနောက်သူတို့သားမီးဟာဗီနီရဲ့အလောင်းကိုလည်းရှာတွေ့ပြီးထုံနှန်းစင်လာတိုင်းတကြိုပေးနိုင်ပြီပဲဖြစ်ပါတော့တယ်ခင်ဗျာ။ဟုတ်ကဲ့ပါ။ဒီကနေ့တင်ဆက်မှုကတော့ဒီမှာရင်အဆုံးသတ်ပါပြီခင်ဗျာ။နောက်နေ့ဒီမှာလဲထုံးစက်တိုင်းစကားကောင်းများနဲ့ပြန်လာခဲ့ပါဦးမယ်နော်အပိခဲ့ကြတဲ့ပြိတ္တကြီးနဲ့ရွှေမြန်ပြည်သားများအားလုံးပဲကျမ်းမာပေးကင်းကြပါသည်ခင်ဗျာအားလုံးကိုကျေးဇူးထူးပဲတင်ရှိပါရယ်ခင်ဗျာကျွန်တော်အန်ခင်မူပါ